WBC middleweight လက်ဝှက်ပွဲမှာမက္ကဆီကိုနိုင်ငံသား Alvarez ကအမေရိကန်ကိုအလဲထိုးအနိုင်ယူသွားပါတယ်။အိုလံပစ်မီးရှို့တိုင်းကတော့ဘရာဇီးနိုင်ငံမှာစတင်လှည့်လည်နေပါပြီ။ဒါပြင်ကင်မရွန်ဘောလုံးသမား Egon ကွင်းထဲမှာလဲကြအသေးဆုံးသွားပါတယ်။ဒီလိုကြောင်းရတဲ့အပါအဝင်တပတ်ထွေအားကစားသတင်းတွေကိုတော့ကိုရနိုင်ကတင်ဆက်ထားပါရရှင်။American ပြည်တော်စု Las Vegas မှာမေလ9ရက်နေ့စနေနေ့ကကျင်းပခဲ့တဲ့ WBC Middleweight လက်ဝှက်ချန်ပီယံလူပွဲမှာတော့မက္ကဆီကိုနိုင်ငံသား Saul Canelo Alvarez ကဗြိတိန်ကအမီယာခန်းကိုအနိုင်ရပြီးတော့ချန်ပီယံဖြစ်သွားပါတယ်။ WBC ကမ္ဘာလက်ဝှက်ကောင်စီရဲ့ချန်ပီယံလူပွဲမှာ Alvarez အမီယာခန်းကို6ချီမှအလဲထိုးပြီးတော့အနိုင်ယူခဲ့တာပါ။အစောပိုင်းမှာခန်းကသူ့ရဲ့လျင်မြန်မှုနဲ့လှုပ်ရှားမှုတွေကိုအတုံးချပြီးတာစီရအောင်ထိုးနိုင်ခဲ့ပေမဲ့6ချီအောက်မှာ Alvarez ရဲ့ညာဝိုက်လက်သီးတစ်ချက်မိပြီးတော့အလဲထိုးခံလိုက်ရတာဖြစ်ပါတယ်။ Alvarez အခုဆိုရင်48ပွဲနိုင်တပွဲတည်တပွဲရှုံးထားပါတယ်။နိုင်တဲ့48ပွဲတည်းက33ပွဲကတော့အလဲထိုးနိုင်ယူခဲ့တာဖြစ်ပြီးတော့ရှုံးတဲ့တပွဲကတော့ American က Floyd Mayweather ကို2013ခုနှစ်မှာရှုံးခဲ့တာဖြစ်ပါတယ်ခင်ဗျာ။အိုလံပစ်ပြိုင်ပွဲဘက်ကိုကြည့်မယ်ဆိုရင်တော့အိုလံပစ်မီးရှို့တိုင်းဟာအခုဆိုရင်ဘရာဇီးနိုင်ငံမှာစတင်ပြီးတော့လက်ဆင့်ကမ်းသဲဆောင်နေပါပြီ။အိုလံပစ်မီးရှို့တိုင်းဟာဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကနေဘရာဇီးနိုင်ငံမြို့တော်ဘရာဇီးလျာကိုပြီးခဲ့တဲ့တပတ်အင်္ဂါနေ့မှာစတင်ရောက်ရှိလာတာဖြစ်ပြီးတော့ဘရာဇီးနိုင်ငံတဝက်မှာ95ကြာလှည့်လည်သဲဆောင်သွားမှာဖြစ်ပါတယ်။ပြီးခဲ့တဲ့မေလ4ရက်နေ့ကနေ9ရက်နေ့အတွင်းမှာတော့ဘရာဇီးနိုင်ငံအလဲပိုင်းအနောက်ဘက်ချမ်းကဂွာယာပီနယ်မှာသဲဆောင်ခဲ့ကြပါတယ်။အိုလံပစ်မီးရှို့တိုင်းကိုဘရာဇီးနိုင်ငံတဝက်မှာလူပေါင်း12,000ကလက်ဆင့်ကမ်းတည်ဆောင်ပြီးတော့မြို့ပေါင်း335မြို့ကိုဖြတ်ပြီးတော့တည်ဆောင်သွားမှာဖြစ်ပါတယ်ခင်ဗျာ။ဘောလုံးသတင်းဘက်ကိုကြည့်ရမယ်ဆိုရင်တော့ကမ္ဘာကျော်ဘောလုံးသမားမက်ဆီရဲ့အင်ဂျီကိုမဝယ်နိုင်လို့အာဂျင်တီးနားအင်ဂျီအယောင်အဖြူနဲ့အပြာကြားပလတ်စတစ်အိတ်ကိုမက်ဆီနာမည်တက်ပြီးတော့ဝတ်ခဲ့တာကြောင့်လူမှုကွန်ရက်စာမျက်နှာတွေမှာနာမည်ကြီးသွားခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံကမတားဇာအမာဒီဟာအာဖဂန်နစ္စတန်နိုင်ငံကနေပါကစ္စတန်နိုင်ငံကိုထွက်ပြေးတိမ်းရှောင်နေရပါတယ်။အမာဒီနဲ့သူ့မိသားစုဟာပါကစ္စတန်နိုင်ငံကတ်တာမြို့ကသူ့ရဲ့ဦးလေးအိမ်ကိုပြောင်းလာတာဖြစ်တယ်လို့ဦးလေးဖြစ်သူဝါဟစ်အမာဒီကပြောပါတယ်။ ये जो अफगानिस्तान में इसमें مختلف गैंग गैंगस्टर အာဖဂန်မှာရှိတဲ့ဂိုင်းတွေနဲ့ဂျမ်ဖတ်သမားတွေကအမာဒီကိုပြန်ပေးဆွဲလာနိုင်တယ်လို့စိုးရိမ်နေကြပါတယ်။အဲလိုပြန်ပေးဆွဲပြီးငွေတောင်းတဲ့ဂိုင်းတွေလည်းရှိပါတယ်။သူ့ဖေကပိုက်ဆံသိမ့်မရှိပါဘူး။ဒါကြောင့်သူတို့အာဖဂန်နစ္စတန်ကနေပြီးတော့ဒီကိုပြောင်းလာတာပါ။သူနေထိုင်တဲ့အာဖဂန်နစ္စတန်အလဲပိုင်းကဂါစီဒေသဟာလုံခြုံရေးအရာစိုးရိမ်စရာကောင်းပြီးတော့ပြန်ပြေးဆွဲတာတွေလည်းမကြာခဏဖြစ်တာကြောင့်အမာဒီကိုပြန်ပြေးဆွဲလာနိုင်တယ်လို့သူမိသားစုကစိုးရိမ်နေတာဖြစ်ပါတယ်ခင်ဗျာ။ရိုမေးနီးယားနိုင်ငံဘက်မှာတော့ဒိုင်နမိုဘူကာရက်စ်အသင်းကကင်မရွန်ကွင်းလယ်လူပက်ထရစ်အီကန်ဟာမေလ6ရက်နေ့ကပွဲကစားနေတော့မှလဲကျပြီးတော့တည်ဆုံသွားပါတယ်။အသက်26နှစ်ရှိပြီဖြစ်တဲ့အီကန်ဟာရုတ်တရက်နှလုံးခုန်တာရပ်ပြီးတော့တည်ဆုံသွားတာဖြစ်နိုင်တယ်လို့ယူဆနေကြပါတယ်။အီကန်တည်ဆုံရတာဟာကွင်းထဲမှာလဲကျနေတော့ဆေးဖွဲ့စီကလုံလောက်တဲ့ရှေးဥတုနာပြုစုနီးတွေမရခဲ့လို့ဖြစ်တယ်လို့ရိုမေးနီးယားဆေးရုံကပြောလိုက်ပြီးအသင်းဆရာဝန်ဘက်ကတော့ဒါဟာမမှန်ဘူးလို့ညင်းချက်ထုတ်လိုက်ပါတယ်။2003ခုနှစ်တုန်းကလည်းကင်မရွန်လက်ရွေးစင် VVN 4ဟာကမ္ဘာတိုက်ကြီးများဖလားဘောလုံးပြိုင်ပွဲကစားနေတော့မှလဲကျပြီးတော့တည်ဆုံသွားခဲ့ဥပါတယ်ခင်ဗျာ။ကမ္ဘာဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဟောင်းဂျောင်ဟာဗလန်ချာမေလ10ရက်နေ့ကအသက်တရာပြည့်သွားခဲ့ပါပြီ။မစ္စတာဟာဗလန်ကို1916ခုနှစ်မေလ10ရက်နေ့ကရီယိုဒီဂျနေရိုမြို့မှာမွေးဖွားခဲ့တာဖြစ်ပြီးတော့သူဟာဖီဖာဥက္ကဋ္ဌဖြစ်တဲ့1984ကနေ98ခုနှစ်ထိတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်ခင်ဗျာ။အမေရိကန်နိုင်ငံမှာကျင်းပမဲ့နှစ်တရာပြည့်ကိုပါအမေရိကဖလားဘောလုံးပြိုင်ပွဲမှာတော့ဘရာဇီးတိုက်စစ်မှုနေမှာပါဝင်နိုင်တော့မှာမဟုတ်ပါဘူးဘရာဇီးမှာကျင်းပမဲ့2016ရီယိုအိုလံပစ်ပွဲမှာဝင်ကစားမှာဖြစ်တဲ့အတွက်ကိုပါအမေရိကဖလားဝင်မဲ့ဘရာဇီးအသင်းမှာမပါနိုင်တာဖြစ်ပါတယ်နေမှာမပါနိုင်ပေမဲ့လည်းသူ့အသင်းကိုတော့ယုံတယ်လို့ဘရာဇီးနိပြတုံကန်ကပြောလိုက်ပါတယ်အဆလက်ဆုံးဘရာဇီးလီယားကိုမဖလေးအန်စ်အလာတင်းကွန်ပရိုမစ်စ်ကွန်ဗစ်တိုရီနော်ဆမ်မီကန်ထရာဆမ်ပရီကွန်အက်စင်တဲအိုင်ဒီယာကွန်အက်စမင်တာလီဒတ်တောဘရာဇီးအသင်းအနေနဲ့အနိုင်ရအောင်လုပ်သွားမှာပါကျွန်တော်တို့ပြိုင်ပွဲဝင်တဲ့အခါနိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့ပဲဝင်ကစားပါတယ်ကိုပါအမေရိကနဲ့အိုလံပစ်ပြိုင်ပွဲနှစ်ခုစလုံးကအရေးကြီးတယ်ဆိုတာရှင်းပါတယ်ပြိုင်ပွဲအလုံးကိုကျွန်တော်တို့ရဲ့အကောင်းဆုံးအသင်းကိုလှုပ်ပြီးတော့ရည်မှန်းချက်တွေအောင်မြင်အောင်လုပ်သွားမှာပါ2016ရီယိုအိုလံပစ်ပြိုင်ပွဲမှာတော့အင်ရှင်ဘရာဇီးအသင်းဟာတောင်အာဖရိကအီရတ်ဒိမတ်တို့နဲ့တအုပ်စုတဲ့ကစားရမှာဖြစ်ပါတယ်ဘရာဇီးအသင်းဟာအိုလံပစ်ပြိုင်ပွဲမှာရွှေတံဆိပ်တစ်ခါမှမရဘူးတာကြောင့်ဒီကြိမ်ကတော့အကောင်းဆုံးအခွင့်အရေးရှိနေပြီးရမယ်မရဘူးဆိုတာကတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ခင်ဗျာ